ကျွန်တော်တို့လွယ်ဆုံးကျွန်တော် ကျွန်တော်တို့ရန်ကုန်အစ်ဆိုက်ချန်နယ်မှာ ဒီကနေ့ပြီးတော့အလွယ်တကူကျွန်တော်ပြလို့ရတယ်ကျွန်တော်ကပ္လေးစတိုးကိုသွားပြီးတော့တော်တော်စင်ကြီးပြပေးပါမယ်ကျွန်တော်ပ္လေးစတိုးကိုကျွန်တော်တို့ချက်နှိပ်လိုက်ပါအဲပ္လေးစတိုးရဲ့ဝင်ရောက်ပေးပါဟုတ်ပြီဆိုတော့ကျွန်တော်ပ္လေးစတိုးရဲ့ရောက်ရောက်ရင်ကျွန်တော်တို့ဒီဒီအပလီကေးရှင်းတခုနဲ့ကျွန်တော်တို့အနီးနားတစ်ပိုက်နဲ့ကျွန်တော်တို့ပင်ရပဲရောက်ရောက်ပေါ့အဲ့နားမှာရှိတဲ့
Probiert mal. Ja, ich überall. Ich mache auch immer nur 5 BP über alle Schiffe. Das soll die Dilemma, genau, gut, die abbiamme. Ja, du passt mal die Polar, vale? Ich hab auch mir wundern, weil wir dann nicht hier auf ein. Von mir aber. Ja, und jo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 . Jo, da ich mir wieder so eine neue Wi-Fi. Ich mich hier auch mehr auf bei der Lepin einmal, genau, mir wie was, ne? Nur die Hilda, genau, ne, mir wie mein Wi-Fi. Dann wollte ich mir ja wieder schieben, ne? Dann muss ich mich drin einmal, die mal, was ich mich hier auch auf. Die Linie, genau, du. Wir haben Wi-Fi passiert, genau, du. Allora Gucci video, genau, du passo un video, dann wir haben alles mehr. Okay, die Linie, die Pazza Vita, genau, mir auch, genau, kommen Pause mal, wieder, wir haben alles mehr. ကျွန်တော်ဗီဒီယိုလေးကိုကြည့်ပြီးအားလုံးပဲနှစ်သက်ကြမယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျာဗီဒီယိုလေးကိုကြည့်နေတဲ့သက်ဆိုရင် like share နဲ့ subscribe လေးကိုပေးထားရပါဦးခင်ဗျာကျေးဇူးများကြီးတင်ပါတယ်အားလုံးကျန်းမာရွှင်လန်းကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်နောက်မှတွေ့ကြတော့ပေါ့